the champion ne mhom maw myo ne atwin shi sit kaun si the skan le ko mla 26 ya nei ma tain paik khe de lo kiy a kachin lwal lay dat pyo kwen ya ga bnn wo pyo ba de da a pyin simprabwin paw ma le dai pwae pyin tan de le lo kiy a pyo kwen ya bhomo ji naw bo ga akhu lo pyo ba de man ya mla 26 ya ne ma wong law myo dit so long go now de mhom maw na ga long cha bo အဲဒီစကန်လေးခုကိုမနေ့ကညနေပိုင်းအထိပေါ့နော်အာအလုံးအပြည့်ပိုက်သူစီပြစ်ပါတယ်အလုံးဒီပိုက်လိုက်တော့အဲဒီပြစ်ပါတယ်တခြားနေရာမှာတော့တက်ပွဲပြဌာန်းတာပြေလို့စံရဖို့ပဲပေါ့တော့ဆစ်ပေးမှအာတက်ပွဲတော့ပြဌာန်းရပါတယ်ဆ칙ရပါတယ်မနေ့မနေ့ပိုင်းကဘုံမူကြီးပြောခဲ့တာပါ ၄လပိုင်းနဲ့ညနေပိုင်းမှာတိုက်ပွဲတွေထပ်ဖြစ်တယ်လို့သတင်းတွေတက်နေပေမဲ့ဘုံမှုကြီးတော်ဘုကိုဆက်တွေ့လို့မရပဲဖြစ်နေပါဗျ။ဒေတာရွန်းမီဒီယာဖြစ်တဲ့ D74 မီဒီယာကတော့မိုးမောက်လွဲချဲလမ်းပေါ်ရှိစိန်လုံးတံတန်းပေါ်ကစစ်ကောင်စီတပ်စခန်းလေးခုကိုမနေ့မနေ့9နာရီခန့်မှာ KIA နဲ့မဟာမိတ်တပ်တွေကတပြိုင်တည်းထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဖော်ပြပါဗျ။ဘူဟာအယအရေးပါတဲ့ဒီတောင်တန်းကိုသိမ်းနိုင်ရင် မမောနဲ့မမောက်ကိုထိမ့်နိုင်ပြီလို့ဆိုပါတယ်။လောလောဆယ်တော့တိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီဘက်ကလေကြောင်းပစ်ကူတုံးနေတယ်လို့ဖော်ပြပါရတယ်။စစ်ကောင်စီပြိလိုက်တဲ့လက်နေကြီးကြီးအတော်များများတရုတ်နယ်စားရှိမိုင်းဂျာယန်မြုပ်စားတဲ့ညောင်မော်ကြောက်ရောက်တဲ့အတွက်ဒီတပ်ကံတွေထွက်ပြေးနေရတယ်။လက်နေကြီးကြီးနှလုံးဟာတရုတ်နိုင်ငံလွယ်ကျဲမြူတဲ့အထိကြောက်ရောက်ခဲ့တယ်လို့လေဒီတပ်ကံတွေပြောတာကိုကိုကားပြီဒီ74 media ကဖော်ပြထားပါတယ်။ ကရင်ပြည်နယ်မှာတော့တက်မားချောင်းနယ်မြေမြောက်ရီမြုတ်တောင်မှာရှိ THQPL စစ်ကောင်စီတပ်စခန်းကိုတိုက်ပိုင်နိုင်ရေးကော်တုံးလေအာမီ K T L A နဲ့မဟာမိတ်တွေကထိုးစစ်ဆင်နေတယ်လို့ KIC Current Information Center ကဖော်ပြပါဗျာ။ခားလာရ300နင်းနဲ့ခားမရ985တို့ပူးပေါင်းတက်ဆွဲထားတဲ့ THQPL စခန်းကိုမတ်လ12ရက်နေ့မှစတင်ထိုးစစ်ဆင်ပြီး28ခုထိတိုက်ပွဲပြင်းထန်နေစေဖြစ်ပါတယ်။ စကန်နီးယားအတော်များများကိုရရှိထားပြီဖြစ်ပေမဲ့စကောင့်စီဘက်ကလေကြောင်းဖြစ်ကုနဲ့ဟောလေဗျူဟာကုန်းကနဲ့လက်နေကြီးဖြစ်ကုနဲ့ခုကန်နေတဲ့အတွက်အပြည့်အစုံမသိနိုင်ပေဖြစ်နေတယ်လို့ဆိုပါရယ်ဒီတိုက်ပွဲမှာပါဝင်နေတဲ့တော်လိုင်းရက်တွေကတော့ KDLA နဲ့ Black Rainbow တိုက်ရင် Tiger တိုက်ရင်ကဆောဝါတိုက်ရင် KDLA အထူးကွမန်ဒိုတိုက်ရင် Current Special Black Forces တိုက်ရင်နဲ့ ကင်းအမျိုးသားလွတ်မြောက်ရေးတက်မလို့ KNL A တရင်တရုံအပြင် DKPA ခွဲထွက်အဖွဲ့တွေလည်းပါဝင်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ရှန်တုံဒေသဆီဆိုင်မြို့တွင်းနေပဝန်းကျင်ကိုစစ်ကောင်စီကတင်ကားတွေအုံပြဒဏ်လက်ကြီးနဲ့ပိတ်ခတ်ပြီးထိုးစစ်ဆင်နေတဲ့အတွေ့တိုက်ပွဲပြင်းထန်နေတယ်လို့ PNL လေးဘောက်အမျိုးသားလွတ်မြောက်ရေးတက်မလို့ကသတင်းထုတ်ပြန်ပါတယ်။ဒီလိုတိုက်ပွဲပြင်းထန်နေတဲ့ချိန်မှာဒေသခံတွေအနေနဲ့ မြိုတဲ့အရေးစုံနာမျိုးမဟုတ်ဖို့စီကောင်စီရဲ့ကြံကိုတည်ထားကြဖို့ PNL ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ